ဒီညမာပွဲတဲ့ဝတ်စုံတင်တန်းကိုလည်းအခုလက်ရှိတက်နေတယ်ပေါ့နော်ဟုတ်ညမာအရင်ကနေ့ကကြောင်းတက်ခနေရပေါ့နော်ဒီအင်ဂျင်တွေဆိုလို့ရှိရင်ဒီဆိုင်ကိုဒီလိုင်းအလိုက်တာထက်ကိုယ့်ဘာသာကိုဒီဇိုင်းပြောပြီးတော့ချုပ်တာများတယ်ဘယ်တော့မှဆိုင်ကိုချုပ်လိုက်ဆိုပြီးတော့မပြောဘူးကိုယ့်ဘာသာကိုဟိုဘယ်လိုလေးထည့်မယ်ပေါ့နော်ဘယ်လိုလေးထည့်မယ်ဘယ်လိုဘယ်နားမှာဘယ်လိုလေးထည့
ဒါပုံမှန်ကဝေးညီနောက်ကတော့လုံးဝကောင်းကောင်းချုပ်နိုင်တယ်ရှယ်အင်းညီအကုန်ပါတယ်ပြီးရင်ဒီချေကဒီသင်တန်းကိုဒါမှန်မှန်တက်ဒီလုံးဝဒီစိုင်းဆိုင်မဖွင့်နိုင်ကြအကြောင်းလုံးဝမရှိဘူးအဲ့လိုမျိုးပေါ့နော်ပြီးလို့ရှိရင်ဒီညီမဒီစုံစမ်းတော့လေဒီသင်တန်းရဲ့ဟိုအားသာချက်တွေပေါ့နော်အားသာချက်တွေကိုဟိုဒါကြားတာပေါ့နော်ကြားတော့ဒီသင်တန်းကိုပဲညီမရွေးချယ်လိုက်တာပါအာညီမတနေ့ခွဲလောက်ကြာတယ်တနေ့ခွဲလောက်ကြာဆိုညီမကြားထဲမှာဒီကိစ္စပေါ့နော်ကိစ္စဆိုတော့ကို personal ကိစ္စလေးရှိလို့ဒါပေမဲ့ဟိုတင်နန်းကိုဟိုတင်နန်းကိုတော့ဒါဒီချက်ကိုလည်းပြောရတာပေါ့နော်ခွင့်နိုင်ရတာပေါ့ဒီချက်ကလုံးဝဒီလုံးဝတက်မြောက်တဲ့အထိကိုတင်ပေးတာလုံးဝဟိုလိုမျိုးဒီငါတင်နန်းချိန်ရက်ပြီဆိုတာနဲ့အဲ့လိုမျိုးတင်နန်းကာလပြီးတယ်ဆိုတာနဲ့ရက်လိုက်တာမဟုတ်ဘဲနဲ့လုံးဝကိုတက်တဲ့အထိတင်ပေးဒါပေမဲ့ကိုဘက်ကတော့စူးစမ်းဖို့တော့လိုတာပေါ့ညီမကတော့တခြားဒီအလုပ်လေးတွေပေါ်လာလို့တင်နန်းကာလတနေ့ခွဲလောက်ဖြစ်သွားတာပေါ့နော်ဟုတ်ယုံကြည်မှုကတော့လုံးဝ 100% ရှိတယ်။ဒီ professional visit တန်းကိုတက်တာနဲ့ဒီ customize လာတဲ့အထည်တွေအကုန်လုံးကိုအခုချိန်ထိအခက်အခဲမရှိလုပ်နိုင်ရယ်။အခုမြန်မာဝန်ဆောင်ပွဲတဲ့တန်းကိုတက်လိုက်တဲ့အတွက်ကြောင့်မလို့ပို့ပြီးတော့ဟိုပို့ပြီးတော့ဘယ်လိုပြောမလဲအဆင်မြင့်နေပေါ့နော်။ခက်ခဲတဲ့ pattern တွေဆိုရင်လည်းကြောက်ရွံ့မှုမရှိတော့ဘူးလုပ်နိုင်တယ်။ပြီးတော့ဒီ teacher ကဟိုသင်တန်းပြသွားပြီဆိုလည်းဘယ်တော့မှလှုပ်မထားဘူး။ဒီဘယ်လိုပြောမလဲကိုကနည်းနည်းလောက်လေးဟိုလူတစ်ယောက်နဲ့တစ်ယောက်ပေါ်မှာမူတည်ပြီးတော့ပေါ့နော်ဒီခန္ဓာကိုယ်အချိုးစားတွေကွဲပြားတဲ့အခါမှာတချို့အရာတွေဆိုပုံနာမလဲဟာဆိုဒီချက်ကိုမေးလိုက်တာနဲ့ဒီချက်ကချက်ချင်းပြောပြတယ်ငါရှင်ကသင်တန်းပြီးသွားပြီဆိုပြီးတော့မှလှုပ်မထားဘူးအဲ့ဒီချက်ကတော့ညီမတို့သင်တန်းကျောင်းရဲ့ဒီလုံးဝအားသာချက်ပေါ့နော်ဒီချက်ကလည်းတပည့်တွေကိုကိုကလေးတွေလိုပဲပေါ့အဲ့လိုမျိုးလဲနွေ့နွေ့ထွေးထွေးလဲသင်ပေးရပေါ့ဟုတ်အဲချုပ်တာကတော့မြန်မာဝစ်စုံချုပ်တာများတာပေါ့နော်မြန်မာဝစ်စုံချုပ်တာများတယ်ပြီးတော့ခါဝင်လေးတွေလည်းချုပ်တယ်ပေါ့နော်အဲညီမတို့ဒီပြောချင်တာဒီ professional business မှာတော့ခါဝင်ပေါ့နော်ခါဝင်ရလို့မပါဘူးဒါပေမဲ့ခါဝင်ဆိုတာတီချာကခါဝင်ရလို့ဒါဒီခေါင်းစဉ်ထဲမှာမပါတာဒါပေမဲ့လုံးဝခါဝင်ကောင်းကောင်းချုပ်နိုင်တယ်မြန်မာဒါဆိုလို့ရှိရင်ဒါပွဲတက်နဲ့ဒီဒါ business နဲ့ပေါင်းပြီးတော့ချုပ်ထားတဲ့ဟာပဲဒီလိုမျိုးလုံးဝဒါဆိုလို့ရှိရင်ပြောရမယ်ဆိုပွဲတက်ဝစ်စုံလုံးဝရသွားတာပေါ့နော်ဒါလုံးဝ evening counts အနေနဲ့လည်းဒါဟိုပေါ့ပုံမှန်လူတယောက်အတွက်ပေါ့နော်ဒီသွားမဲ့ဒီပွဲကိုလာမဲ့ဧည့်သည်အနေအတွက်ကတော့လုံးဝကောင်းကောင်းဝတ်လို့ရတယ်ပေါ့နော်အဲ့လိုမျိုးဒီချေကဒီပတန်ကိုတင်လို့ရှင်ဒီတစ်ခုတည်းကိုတင်တာမဟုတ်ဘူးဒီဟာကနေပြီးတော့ဘလို့တွေလုံးလို့ရတယ်အဲ့လိုမျိုးအများကြီးအဲ့လိုမျိုးလုံးဆက်ပြီးတော့လုံးလို့ရတာပေါ့နော်ဟုတ်ပြီးလို့ရှင်အဲ့ဒီအတွက်ကြောင့်မလို့ဒီလာပြီးတော့အပ်တဲ့အထည်တွေမှာအခက်ခဲရေလို့တော်ကိုမရှိသလောက်ပါတော်ကိုမရှိသလောက်ဆိုတာသူတို့ပြောတဲ့ပုံကိုကိုလုံးနိုင်တယ်ဒီမီးရဲ့ဒီပတန်မဟုတ်ဘဲနဲ့မျိုးမျိုးသောပက်တန်တွေကနေပြီးတော့မှကိုဒီနီးတွေနဲ့ပေါက်ဆက်ပြီးတော့ခါမှာသူတို့ပြောသမျှကိုကိုချုပ်နိုင်တယ်အခုချိန်ထိပေါ့မြန်မာအခု T-shirt စီမှာလက်ရှိဆိုလို့ရှိရင် professional business တန်းပြီးသွားပြီအခုလက်ရှိမြန်မာဝစ်စုံပွက်တက်တန်းကိုတက်နေရပေါ့နော်ပြီးရင်မြန်မာ advanced setup ကိုလည်းရှိတယ်ပြီးတော့နောက်တစ်ခုပြောချင်တာမြန်မာ TR တက်ထားတယ် TR ဆိုတာကြောင့်မြန်မာတို့ဂျပန်ဆရာရှင်းကိုစာတို့ကိုယ်တိုင်လာပြီးတော့သင်တာမြန်မာတို့ဒီမြန်မာနိုင်ငံမှာမြန်မာတို့ရဲ့ဒီ T-shirt တော့နှင်းနှင်းကြီးတစ်ယောက်တည်းပဲဒီသင်တဲ့တီထောင်တဲ့သင်တဲ့ကျောင်းမှာပဲဆရာကလာဦးစီးတဲ့သင်တဲ့ကျောင်းမှာပဲဆရာကလာပြီးတော့တင်ကြပေးရပါတော့ဒီတရားကိုတက်လို့ရှင်လေဒီတရားကိုတက်တဲ့အတွက်ကြောင့်ညီမတို့ကဒီပက်တန်တွေကိုပို့ပြီးတော့မြင်လာတာပေါ့နော်ပို့ပြီးတော့မြင်လာတယ်ဆရာနဲ့တင်ကြတဲ့အခါမှာဆိုရင်လေဒီဇကပြန်တွေပါလေအစားအကုန်လုံးအစင်ပြေတဲ့ဇကပြန်တွေထားပြီးထားတဲ့အတွက်ကြောင့်မလို့ညီမတို့တင်ရတာလည်းအရင်အစင်ပြေတယ်ပြီးရင်ညီမတို့ဒီဆိုတော့ဆရာအခုနောက်ပြီးတော့ထပ်ပြီးတော့အခုတရားထပ်ပြီးတော့သင်တန်းတွေလည်းဖွင့်ဖို့ရှိတယ်ညီမတို့ knowledge တော့ပါလို့အဲ့ဒါလေးဆိုလည်းညီမထပ်ပြီးတော့တက်ဖို့အစီအစဉ်ရှိတယ်ဟုတ်ကဲ့ပြောရှင်ညီမကဆိုင်တော့ညီမကအခု customize ထည့်ချုံနေပေါ့နော်ညီမတခြားပေါ့နော်ကိုယ့်ရဲ့ကိုဟိုပေါ့ဒီ
အစဒီပွဲတက်တင်တဲ့တထားကြမလို့ဒီပွဲတက်အစင်းမြင့်တွေကိုကိုယ့်ရဲ့ brand နဲ့လည်းဖောက်ဖို့လည်းညီမစီစဉ်နေတယ်။ဟိုဘယ်လိုပြောမလဲသူများတွေပေါ့နော်သူများတွေကလေတခါကျရင်တင်တန်းမှရှိတယ်။ဟိုဘယ်မှာတော့အဆင်မပြေလို့ဆိုပြီးတော့ရောက်လာလို့ရှင်ကိုကလေကိုကအရန်ကိုအိုက်ချလို့ရှင်ကိုကဒီတချမ်းတော့ဒီတင်တန်းတစ်ခုပဲသူမိကတက်တာဆိုပြီးတော့အဲ့လိုမျိုးလည်းအများပြောရတာပေါ့နော်ပြီးတော့ကိုကဒီတင်တဲ့ကိုရဲ့ရွေးချယ်မှုကမှန်ကန်သွားကြအောင်ကို့မှာအချိန်တစ်ချက်ကအချိန်လုံးဝအလကားမဖြစ်ဘူးနော်နောက်ပြီးတော့ညီမကဒီဂျပန်စင်တီမီတာကိုပဲဟိုဘယ်လိုလဲဒီနီးကိုပဲကြိုက်တာပေါ့နော်ဒီဂျပန်စင်တီမီတာနီးနဲ့ပဲအလုံးဝကြိုက်ပြီးတော့ဒီတင်တန်းမှာပဲနောက်ပြီးတော့ဒီကိုရွေးချယ်လိုက်တဲ့တင်တန်းမှာတန်းပြီးတော့အဆင်ပြေသွားတဲ့အတွက်ချောင်းမလို့ဟိုကို့အတွက်အချိန်နဲ့အများကြီးလဲအကျိုးဖြစ်တယ်ပြီးလို့ရှိရင်ကို့အတွက်နောက်တစ်ခုပြောချင်တာပတ်စံလဲအလကားမဖြစ်တော့ညီမပြောချင်တာအချိန်ရောအငွေရောအကုန်လုံးအရာရာဆေးဖြစ်တယ်ပြီးတော့ဒီကနေရရှိလိုက်တဲ့ဒီအကျိုးကျေးဇူးတွေကမပြောတာမပြောပြနိုင်ဘူးပေါ့နော်ညီမတို့ဒီမှာဘယ်လိုပြောမလဲဟိုဒီ customer တယောက်လာလို့ရှိရင်မချုပ်တက်ဖူးဆိုတာရဲ့လို့မရှိဘူးဒါတော့မှဒီ professional business အတန်းနဲ့ပေါ့နော်အဲ့လိုမျိုးအတွက်ကြောင့်မလို့ဟိုကို့ကိုလည်းဂုဏ်ယူတယ်ကို့တီချဲအတွက်လည်းဂုဏ်ယူတယ်အဲပထမဆုံးပြောချင်တာဒီချက်ကိုရမ်းကျေးဇူးတင်ပါတယ်ဒီချက်ကပြောရမယ်ဆိုလို့ရှိရင်ဘယ်တော့မှဒီတပည့်တွေကိုပြစ်မထားဘူးဆိုင်ခွင့်ပြီးလို့ရှိရင်လည်းသမီးအစဉ်ပြေးရလားဘာလို့လိုအပ်သေးလဲဆိုပြီးတော့အငြဲလေဒီမစိကြားနေဖြစ်စေဖုန်းနဲ့ဖြစ်စေအငြဲတမ်းမေးတယ်ပေါ့နော်အဲ့တော့ဒီချက်ကိုရမ်းကျေးဇူးတင်ပါတယ်ပြီးတော့ဒီသမီးတို့ကိုလည်းဒီထက်ပို့ပြီးတော့ပညာရည်တွေလည်းသင်ပေးဖို့သင်တန်းလေးလည်းဖွင့်ပေးပါအောင်လို့ပြောချင်ပါတယ်အာဒီသင်တန်းကြောင့်တစ်ခုတက်မယ်ဆိုရင်တော့ပေးချာလေးလာတင်ပါတယ်ပေးချာလေးလာတင်ပါတယ်ဆိုတာကဒီကိုယ့်ရဲ့ရွေးချယ်မှုတွေတစ်ခုမှားရင်းသွားတာနဲ့အာဒီအဆဆရရာသုံးရုံနဲ့ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ညီမလိုပဲတကယ်တည်တည်ချာချာဒီ fashion ဒီဘယ်လိုပြောမလဲဒီလုပ်ငန်းပေါ်ကိုလည်းစိတ်ဝင်စားတယ်ပေါ့နော်ဒီလုပ်ငန်းပေါ်ကိုလည်းစိတ်ဝင်စားတယ်သင်တန်းကြောင့်ကိုလည်းတည်တည်ချာချာရွေးချယ်ပြီးတက်မယ်ဆိုတော့ညီမကတော့ညီမတို့ရဲ့ဒီကျွန်တော်တို့တီချာဖွင့်ထားတဲ့ Economy Fashion Design School ကိုလာခဲ့ဖို့လည်းဖိတ်ခေါ်ပါတယ်။တကယ်တက်ကြည့်ပါ၊တကယ်စူးစမ်းကြည့်ပါ၊တကယ်ကိုရလက်ကောင်းနေကြပါပါ။အဲညီမရဲ့ဆိုင်ကတော့ဒီအမှတ် 63A မလွာကုန်းလမ်းကြောင်မြောင်းမှာဖွင့်လှစ်ထားပါတယ်။ဟုတ်ညီမရဲ့ဆိုင်နံပါတ်ကတော့ Fabulous Fashion House ဖြစ်ပါတယ်။ဟုတ်ကျေးဇူးတင်ပါတယ်။